မေတ္တာတနေနုထားမြေနာတလီလူကြီးလေးကုသိုလ်အဖို့ပြုခြင်းလို့သမီးမလျော့မေတ္တာပို့သရဝရီညီရဲ့စီချစ်စိတ်နှလုံးအေးချမ်းလေးမျက်နှာရွှင်ပြောင်းပြောင်းလာလာမေတ္တာပွား